2016ခုနှစ်ဇွန်လ3ရက်နေ့ကနေ6ရက်နေ့အထိရှင်ပြိုင်ကစားမယ် AYA Bank Cup 2016ပြိုင်ပွဲမှာပါဝင်မယ်မြန်မာလက်ရွေးစင်ဘောလုံးသင်းပနာမလူစင်းကိုရွေးချယ်ထုတ်ပြန်လိုက်ပြီဖြစ်ပါတယ်မြန်မာလက်ရွေးစင်ဘောလုံးသင်းအနေနဲ့ပနာမကစားသမား26ကိုရွေးချယ်ခဲ့တာဖြစ်ပြီးအဲ့ဒီကစားသမားတွေဟာမေလ28ရက်နေ့မှာမလေးရှားလက်ရွေးစင်အသင်းနဲ့ချစ်ကြည်ပွဲစဉ်ဖြစ်သွားရောက်ကစားမှာဖြစ်ပါတယ်အခုရွေးချယ်လိုက်တဲ့အသင်းဟာ2016 AYA Bank Cup ပြိုင်ပွဲမှာ Vietnam, Hong Kong, Singapore စတဲ့အသင်းတွေနဲ့ရှင်ပြိုင်သွားမှာဖြစ်ပါတယ်ရှင်